ရှာရှင်ဗီဒီယိုတန်တမ်ဆီဇင်ရေကိုတင်ဆက်ပေးတော့မှာပါ။ဒီနေ့2022ခုနှစ်ဩဂတ်လ23ရက်စနေနေ့အတွက်ဆီဇင်တွေမှာတော့မြန်မာပြည်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပို့ရှိပါတယ်။ဗီဒီယိုတန်တမ်ဆီဇင်တွေကိုအပတ်စဉ်တနင်္လာနေ့ကနေ့စနေနေ့ဣတိ ဒီမှာဆက်တော့ချင်းည9:00မှာပုံမှန်တင်ဆက်ပေးနေပါရရှင်။ကျမမြတ်တဇင်ပါ။ရေဒီယိုတန်တားမြင်းဒီကနေ့ညပိုင်းထုန်လွင့်မှုမှာတော့အိန္ဒိယဝေလူအာကျမက်ဘဲနဲ့ပဲစင်းကုံဇီနှုံဆက်လက်မြင့်တက်နေတဲ့သတင်း။မြယဝတီမှာငွေလဲလို့သူ25ဦးထက်မင်းနဲ့ဖန်စီခံရတဲ့အကြောင်းအာနာသိမ့်မှုကြောင့်မတန်ဆွမ်းရည်ရဲ့အလုတ်ကင်ခွင်လန်းအလုံးနီပါရက်တန်သွားတဲ့သတင်းတွေနဲ့အတူ ဒီပီပိုလ်ချတ်တွေမှာတော့နိုင်ငံရေးပါတီတွေကိုစစ်ကောက်စီခန့်ကော်မရှင်ကနိုင်ငံသားဖွဲ့စည်းတွင်တွစ်ဆုံခွင့်ကန့်သက်မှုဟာဥပဒေနဲ့မကိုက်ညီဘူးလို့တိုင်ရင်သားနိုင်ငံရေးပါတီတွေကဝေဖန်လိုက်တဲ့အကြောင်းဆွစီတင်ဆက်ပေးထားပါဗျ။ဒီသတင်းတွင်နဲ့အတူအာကစားသတင်းတွင်နဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနောက်တော့ဆင်ရမှာပါ။ ပြရင်းကမက်ဘယ်နဲ့ပဲစင်းငုံလက်ကျန်တွေကိုအိန္ဒိယနိုင်ငံကဝယ်လိုအားမြင့်တက်လာတဲ့အတွက်မက်ဘယ်နဲ့ပဲစင်းငုံဈေးနှုန်းဆက်လက်မြင့်တက်လာရလို့ပဲနှမ်းကုန်တွေကတော်ရင်တိုင်းမို့ပြောပါတယ်။အိန္ဒိယဆိုရဟာမြန်မာနိုင်ငံကမက်ဘယ်တန်ချိန်3သိန်းခွဲနဲ့ပဲစင်းငုံတန်ချိန်3သိန်းတို့ကိုလက်ရှိဘဏ္နာနှစ်ကနေ2025 2026ဘဏ္နာနှစ်ထိ9နှစ်စတိုင်းဆင့်ဝယ်ယူွားမှာဖြစ်ကြောင်းတဲ့။ပဲတင်သွင်းခွင့်ကိုအိန္ဒိယစစ်ကန်း၅ခုကနေ တဲတဲခွင့်ပြုတ်မယ်လို့ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့မှာတရုတ်ယဝင်ထုတ်ပြန်ထားပါတယ်။လက်ရှိမှာတော့အိန္ဒိယနိုင်ငံဟာမက်ပေနဲ့ပေစင်းဂုံတွေကိုပြီးခဲ့တဲ့ဩဂတ်လပထမပတ်ကစပြီးဝယ်ယူလာတာဖြစ်ပါတယ်။အိန္ဒိယကအဝယ်လိုက်လာတဲ့အတွက်ဩဂတ်လ23ရက်နေ့မှာမက်ပေတဒံကို78ဒိန်ခွဲကျော်အထိဈေးနှုန်းမြင့်တက်လာသလိုပေစင်းဂုံကလည်းတဒံကို79ဒိန်လောက်ထိဈေးနှုန်းမြင့်တက်လာတာပါ။ ပဲနှံကုန်တဲ့သူကတော့အိန္ဒိယဆိုးရကအရင်ပဲအတွက်ပဲဝဲ့ယူစုစားမှုတွေရှိလာကြတော့လာမယ့်လပိုင်းတွင်ပဲစိမ်းနှံထတ်မှန်မြင့်တက်လာနိုင်တယ်လို့သုံးသပ်ပါရယ်စကောက်စီဘက်ကပဲမျိုးစုံပြောင်းနှမ်းမျိုးမျိုးနဲ့မြေပဲစံတို့ကိုပြိပတင်ဖို့ရမှာနေဆက်လန်းချောင်းဒါမှမဟုတ်ပင်လယ်ရေလန်းချောင်းကနေဖြစ်စီဇူလိုင်လတရက်နေ့ရက်စပြီးအမေရိကန်ဒေါ်လာအတွန်ပြုံကုန်တွင်မှုနှီးလန့်ကိုသာပို့ကုန်လိုင်စင်ထုတ်ပေးမယ်လို့ညွှန်ကြားထားပါရယ်ပဲမျိုးစုံပြောင်းနှမ်းနဲ့မြေပဲစံတို့ကိုပြိပတင်ဖို့ရင်လေ ပိုကုန်ရငွေဗန်စလစ်ပြနိုင်မှာသာနောက်တစ်ကြိမ်တင်ပုတ်ခွင့်ပြုမယ်လို့ဆိုထားပါတယ်။မွန်ပြည်နယ်မှာတော့စောင်းသီနံအဖြစ်စိုက်ပျိုးတဲ့မက်ပေဟာနှစ်စဉ်တန်ချိန်1000ချီထွက်ရှိနေတာဖြစ်ပြီးအိန္ဒိယနဲ့ထိုင်းနိုင်ငံတို့ကိုအဓိကတင်ပို့ရောင်းချနေတာဖြစ်ပါလေရှင်။ ကရင်ပြည်နယ်မြဝတီမြို့အမှတ်၈တရားနေကျန်လင်းလန်းထိန်နယ်အနီးတဝိုက်ကငွေလေလုပ်ငန်းလုပ်ကင်သူ15ဦးထပ်မင်းကိုစစ်ကောင်စီကလာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေကတန်ရင်တိုင်းကိုပြောပါရတယ်။စစ်ကောင်စီလက်အောက်ခံတပ်နဲ့အုတ်ချေရီအဖွဲ့ဝင်တွေကဩဂတ်စ်လ13ရက်နေ့ညနေ3:00နာရီလောက်မှာ တိုင်းပန်ွေငွေလဲလုပ်ကန်သူတွေကိုလိုက်လံဖမ်းဆီးခဲ့တာဖြစ်ပါတယ်ငွေလဲလုပ်ငန်းလုပ်ကန်သူတွေ ਨੇ ဤဆက်တူတူကတော့ညနေပိုင်းမှာစကောက်စီတပ်ဖွဲ့ဝင်တွေလာရောက်ပြီးနောက်ငွေလဲလုပ်သူတွေကိုဖမ်းဆီးသွားကြောင်းနဲ့ဘာကြောင့်ဖမ်းဆီးသွားလဲဆိုတာမသိရသေးဘူးလို့ဆိုပါတယ်ဖမ်းဆီးရမှာစကောက်စီအဖွဲ့တွေကဘန်ငွေတွေငွေရက်တွေအပြင်ဖုန်းတွေကိုပါသိမ်းဆီးသွားခဲ့ပါတယ်ဒါပေမဲ့ငွေလဲလုပ်ငန်းလုပ်ကန်သူတွေကိုတော့ဘယ်နေရာမှာဖမ်းဆီးခေါ်ဆောင်သွားလဲဆိုတာမသိရသေးပါဘူး တိုင်းဘုန်လျော့စက္ကန့်စီရဲ့ဒေါ်လာငွေကပ်သက်ထင်းချုံမှုနဲ့အတူဈေးနှုန်းဆက်လက်မြင့်တက်နေပြီးဩဂတ်စ်လ27ရက်နေ့မှာထိုင်းတဘတ်ကိုမြန်မာငွေ80လောက်အထိဈေးနှုန်းမြင့်တက်လာတာဖြစ်ပါတယ်။ထိုင်းဘတ်ငွေဈေးနှုန်းမြင့်တက်လာတဲ့အတွက်ထိုင်းမြတ်မှာကုန်သွယ်မှုဆက်တိုက်ကြဆင်းလာပြီးကုန်သွယ်ရေးတချို့စတင်ရဲ့နားလာပြီးဖြစ်ပါတယ်ရှင်။ မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့တနှစ်ခွဲကာလအတွင်းမတန်ဆွမ်းသူတွေရဲ့အလုပ်ကိုင်းအခွင့်လန်းအာလုံးနီပါရက်တန်သွားပြီလို့မတန်ဆွမ်းရေးကူညီဆောင်ရွက်နေသူတွေကတလွန်တိုင်းကိုပြောပါတယ်ဒီအကြောင်းကို Vicky ကတင်ဆက်ပေးထားပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့တနှစ်ခွဲကာလအတွင်းမတန်ဆွမ်းသူတွေရဲ့အလုပ်ကိုင်းခွင့်လန်းအာလုံးနီပါရက်တန်သွားပြီလို့မတန်ဆွမ်းရေးကူညီဆောင်ရွက်နေသူတွေကတလွန်တိုင်းကိုပြောပါတယ်သူ့တေသနာစာရင်းအရာနိုင်ငံရဲ့မတန်ဆွမ်းသူ55ရာခိုင်နှုန်းဟာ စတက်အာနာမသိခင ok ်ကတက်ဆိုင်ရာကဏ္ဍအသီ an an းသ um ီးမှာဝင်ရောက်အလုလုက ାଇ နေကြတာပါ။ဒါဝိမဲ့မတန်ဆွမ်းသူတွေဟာစတက်အာနာသိတဲ့တစ်နှစ်ခွဲကာလအတွင်းကုမ္ပဏီတွေကဝင်နှန်းလျှော့ချတာနဲ့အလုပ်ကထုတ်ပယ်ခံရတဲ့အထယ်ပါဝင်သွားတာဖြစ်ပါတယ်။ဒါ့အပြင်အသေးစားလုပ်ငန်းအလုက ାଇ နေတဲ့မတန်ဆွမ်းနေနဲ့အိမ်ရင်းတနိုင်တပိုင်းလုပ်ငန်းအလုက ାଇ နေတဲ့မတန်ဆွမ်းတွေကလည်းကုံစင်းနှုံးအဆမတန်မြင့်တက်လာတာကြောင့်လုပ်ငန်းတွေရပ်နားလိုက်ရတာပါ။ မတန်ဆွမ်းရေးကိုကြီးဆောင်ရွက်ပေးနေတဲ့သူတို့ကတော့စစ်တ္တအနာသိမ့်တဲ့တနှစ်ခွဲကာလအတွင်းမတန်ဆွမ်းရဲ့လৌခိုင်းခွင့်လန်း95ရာခိုင်နှုန်းထက်မနည်းရက်တန်သွားပြီလို့ပြောပါတယ်။ခုံစင်းလုံးညာတက်တာရဲ့နောက်တစ်ခုอ่ะญาတော့ဟိုအခွင့်လန်းလေမရှိတော့တာရယ်ပေါ့နော်။အဲရရှင်လုံးကတော့85ရာခိုင်နှုန်းကအလုံးမရဘူးပြောရယ်ပေါ့နော်။အခုကတော့95ရာခိုင်နှုန်းကတော့အလုံးမရှိဘူးပေါ့နော်။အဲအဲ့လိုမျိုးဖြစ်တယ်။ဝင်ဝင်လည်းမရှိဘူးပေါ့။ရက်တက်သွားတဲ့စုံပေါ့။ လက်ရှိမှာတော့မတန့်ဆွမ်းတွေဟာအလောက်ကောင်မရှိတော့တဲ့အတွက်စားဝင်နေရေပူမှုချက်တဲလာသလိုဝင်ဝင်မရှိတာကြောင့်ကျမကြီးဆောင်ရှောက်မှုတွေမလုပ်နိုင်တော့တဲ့အတွက်စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာထိကိမှုတွေပါရှိလာတယ်လို့ဆိုပါရတယ်။ဒါကြောင့်စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာထိကိမှုတွေပါရှိလာတဲ့မတန့်ဆွမ်းတွေကိုပြည်သူတွေအနေနဲ့တတ်နိုင်တဲ့ဘက်ကပါဝင်ကူညီပေးဖို့မတန့်ဆွမ်းရေးကူညီဆောင်ရွက်နေသူတွေကတိုက်တွန်းတာပါ။မြန်မာနိုင်ငံမှာတော့ 2019ခုနှစ်ကြားဖြတ်သက်ကောင်ဆင်းရနိုင်ငံလူဦးရေရဲ့73%ရာခိုင်နှုန်းနေပါဟာမတန်ဆွမ်းသူတွေဖြစ်တယ်လို့ထုတ်ပြန်ထားပါဗျ။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။အနာတေသစကောက်စီကော်မရှင်ကနိုင်ငံရေးပါတီတွေကိုနိုင်ငံသားဖွဲ့စည်းတွေနဲ့တွစ်ဆုံခွင့်ကန့်သက်မှုဟာဥပဒေနဲ့မကန့်ညှီသလို နိ ality, ုင်ငံရေးပါတီတွေရဲ့လေပိုင်ခွင့်ကိုကန့်သက်ဖို့လှုပ်ဆောင်လာတာဖြစ်တယ်လို့နိုင်ငံရေးပါတီတွေကဝေဖန်လိုက်ပါတယ်။ဒီအကြောင်းကိုကုတီဟကတင်ဆက်ပေးထားပါဗျာ။အနာတိတ်စစ်ကောင်စီကော်မရှင်ကနိုင်ငံရေးပါတီတွေကိုနိုင်ငံသားအဖွဲ့အစည်းတွေနဲ့တွဲဆောင်ခွင့်ကန့်သတ်မှုဟာဥပဒေနဲ့မကိုက်ညီဘူးလို့နိုင်ငံရေးပါတီတွေရဲ့လေပိုင်ခွင့်ကိုကန့်သက်ဖို့လှုပ်ဆောင်လာဖြစ်တယ်လို့နိုင်ငံရေးပါတီတွေကဝေဖန်လိုက်ပါတယ်။ စက္ကန်စီပြည်ထောင်စုရေကောက်ဘဲကော်မရှင်ဟာနိုင်ငံရေးပါတီတွေအနေနဲ့နိုင်ငံကြားတိုင်းပြည်တစ်ခုခုရဲ့အဖွဲ့အစည်းဒါမှမဟုတ်လူပုဂ္ဂိုလ်တွေနဲ့တွဲส่งမယ်ဆိုရင်ကော်မရှင်ကိုကြိုတင်တင်ပြပြီးကွန်ပျူတာရမှသာတွဲส่งရမယ်လို့ပြီးခဲ့တဲ့အောက်တိုဘာ၁၇ရက်နေ့မှာထုတ်ပြန်လာပါတယ်။ကော်မရှင်ကွန်ပျူတာမရှိဘဲနိုင်ငံရေးပါတီတွေကနိုင်ငံကြားအဖွဲ့အစည်းတွေနဲ့တွဲส่งတာဟာဥပဒေပြဋ္ဌာန်းချက်တွေနဲ့ညီဆွန်နိုင်တဲ့အတွက်တတ်မှတ်ချက်နဲ့အညီတင်ပြဖို့နဲ့ကော်မရှင်ဘက်ကတင့်တော်တဲ့အစီအမံနဲ့စည်းစစ်ကွန်ပျူတာပေးသွားမယ်လို့ဆိုထားပါတယ်။ နိုင်ငံရေးပါတီတွေကိုနိုင်ငံသားအပွဲစီတွေနဲ့တွဲဆောင်းဝင်ကမ်းတဲ့မူဟာဥပဒေနဲ့မကန့်ညီသလိုနိုင်ငံရေးပါတီတွေရဲ့လုံပိုင် quyền ကိုကန့်တဖို့လှုံ့ဆော်လာဖြစ်တယ်လို့ရှန်တိုင်ဟန်သားမျိုးဒီမိုကရေစီအပွဲချုပ် SNLD အထုထွေအတွင်းရေးမှူးဦးဆိုင်လေးကဝေဖန်တာပါ။ဒါ UDC လောနဲ့လည်းမကန့်ညီဘူးပေါ့နော်။ပြည်စည်းပုံခြိကံဥပဒေကပြဋ္ဌာန်းချက်တွေနဲ့လည်းပဲချိန်ညှိကြအများကြီးရှိပါသေးတယ်။ဒါလိုတော့စစ်ကောင်စီအလို့ချက်တူလောက်ခံပွဲစီဖြစ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဆောက်လိုက်တဲ့ညွှန်ကြားချက်အမိန့်ပဲဖြစ်တယ်။ အဲ့ဒါဟာလက်ရှိနိုင်ငံရေးပါတီတွေအနေနဲ့လောက်ပိုင်းသွင်းကိုကန့်သတ်လိုက်တဲ့သဘောပေါ့နော်လောလောဆယ်လွတ်တာလွတ်တာမျိုးရှိတဲ့ကန့်သတ်ချက်မျိုးလို့ပြောလို့ရပါတယ်ဗျာ စစ်ကောင်စီလာအောက်ခံရွေးကောက်ပွဲကော်မရှင်ကတော့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာပြစ်ပော်ခဲ့တဲ့မဲဆင်းမှားယွင်းမှုတွေ၊မဲမတန်မှန်မှုဖြစ်စဉ်တွေပေါ်မြန်မာနိုင်ငံအခြေဆိုင်နိုင်ငံသားတော်ယုံနဲ့နိုင်ငံသားအဖွဲ့အစည်း NGO တွေနဲ့သို့မဟုတ်ထောက်ခံတဲ့ပြည်တွင်းလူမှုအဖွဲ့အစည်း CSO တွေရဲ့စွပ်စွဲမှုတွေရှိတယ်လို့ထုတ်ပြန်ကြမှာဆဆွဲထားပါတယ်။ရခိုင်မျိုးသားပါတီ EMB ပါတီနိုင်ငံရေးမူဝါဒဦးဆောင်ကော်မတီဝင်ဦးထွန်းအောင်ကျော်ကတော့နိုင်ငံရေးပါတီတွေကိုနိုင်ငံသားအဖွဲ့အစည်းတွေနဲ့တွဲဆောင်းခွဲကတတ်မှုဟာဒီမိုကရေစီနိုင်ငံရေးပါတီအတွက်မသင့်တော်ဘူးလို့ပြောပါတယ်။ ကျွန်တော်တို့ကခုထိကျတောင်းမဲဆိုလူကတော့ဒီခေတ်စားကကျွန်တော်တို့နဲ့သိပြီးတော့အဆင်မပြေဘူး။အခုကဒီဒီကန်ကနိုင်ငံရေးပါတီတွေကအဲ့ဒီလိုပြန့်ပြက်လိုက်ကြတဲ့ဆိုတော့ကကျွန်တော်တို့ကဒီမိုကရေစီနိုင်ငံရေးပါတီတွေအနေနဲ့ကတော့တော်တော်လေးကိုဒါသိပြီးတော့မဆင်းတော်ဘူးမြင်ကျွန်တော်တို့ကတော့အဲ့လိုမြင်လားပေါ့ဗျာ။ ပြည်ရဲ့ဩဂုလာ၁၇နှစ်ရည်ဆွေးနဲထုတ်ပြန်တဲ့စိတ်ကောင်စီကောင်မရှင်ရဲ့ညွှန်ကြားစာမှာတော့နိုင်ငံသားတိုင်းပြည်တစ်ခုခုရဲ့အစိုးရဒါမှမဟုတ်ဗဟားရည်အဖွဲ့အစည်းတွေအခြားအဖွဲ့အစည်းတွေနဲ့လူပုဂ္ဂိုလ်တူဦးထံကနေငွေကြေးပစ္စည်းအထောက်ပံ့ကိုထားရိုက်ဖြစ်စေ၊တော်ဝိုင်းလူဖြစ်စေရယူသုံးစွဲတာဒါမှမဟုတ်တို့ရဲ့ဩဇာခံယူနာမပြည့်ဝကိုနိုင်ငံရေးပါတီတွေဘက်ကစောင့်ထိန်လိုက်တာကိုတောင်းဆိုရလို့ထုတ်ပြန်ထားပါတယ် လက်ရှိမှာတော့စစ်ကောင်စီကကော်မရှင်ဟာနိုင်ငံရေးပါတီတွေရဲ့ယာယီဝင်ငွေကြေးနဲ့ပြည်စည်စည်းရုံးတွေကိုဆက်စေးနေတာရှိပြီးနိုင်ငံရေးပါတီ85ခုကိုဆက်စေးပြီးစီကြောင်းနဲ့ဆက်စေးဖို့ခုနှစ်ပါတီကြန့်ရှိနေတယ်လို့ဆိုပါပါတယ်။၂၀20အထွေထွေရေကောက်ပွဲမှာမဲပြတ်သက်တဲ့အငမ်းရထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အန်အေဒီကတော့စစ်ကောင်စီပြည်ထောင်စုရေကောက်ပွဲကော်မရှင်ရဲ့ပါတီစင်းဆက်စေးမှုတွေကိုလက်ခံဆောင်ရွက်တာမရှိပါဘူး။ စည်းကောင်စည်းကောင်ကော်မရှင်ကတော့မှတ်ပုံတင်ဝင်ပြထားတဲ့နိုင်ငံရေးပါတီ62ခုမှနိုင်ငံအယူဝါဒအယပြက်လာတဲ့ပါတီ53ခုတိုင်းသာညှဥ်နယ်စုလိုက်ဖြစ်ပေါ်လာတဲ့ပါတီ26ခုနဲ့ဒေသလိုက်ဖြစ်ပေါ်လာတဲ့ပါတီ30ခုရလလို့ထုတ်ပြန်ထားပါဗျာ။ကရင်မျိုးသားစီယုံကရင်ညွတ်မဟာတည်သထုံခရိုင်ထိန်ချုံနယ်မြေတွင်းကစာတင်ကြောင်းတွေမှာចောင်းသားဥည်မြပြားလာတာကြောင့် ဆိုင်ကရိယာစတင်ခုစတင်စားပါဝင်တင်ထပ်ခုပစ္စည်းမလုံလောက်မှုပြဿနာတွေကိုအကြီးကျယ်ရင်ဆိုင်နေရပါတယ်။ဒါကြောင့်လက်တလောရင်ဆိုင်နေရတဲ့အခက်အခဲတွေကိုဘယ်လိုပုံစံတွေနဲ့ဖြေရှင်းနိုင်ွယ်နေပါကြလဲ။ကျောင်းသူကျောင်းသားတွေရဲ့လုံခြုံရေးအတွက်ရောဘယ်လိုစီမံထားပါသလဲ။ဒီချင်းတွေတွင်လည်းပသက်ပြီးကေအညုတမဟာတေသထုံခိုင်ပညာရေးဌာနဌာနမှုကိုပေါ့အမျိုးမြက်ကဆက်သွဲမေးမြန်းထားပါတယ်။ အရင်ဆ <T> ုံ <daha> <S <S းန <m> ေနဲ့ခင်းညတမဟာတေတထုံခရင်ထင်းချုံနေမျိုးတွေအတွင်းကစာတင်ချောင်းတွေမှာကျောင်းသားဥယျာများပြလာတာကြောင့်ဘလို့အခက်ခဲတွေနဲ့ရင်ဆိုင်နေရပါတလဲအဲစောင်းလာတွေကြတော့အခက်ခဲအောင်လို့ကျွန်တော်ပြောတာဥသာဒီနေရာထိုင်ရင်းနေလို့ပြီးကျွန်တော်တို့ဥသာစာရေးခုံနေအဲဒီအဆောက်အဦအဲ့ဒါတွေဥသာတူးချဲ့ရတာပေါ့အဲ့တော့ပြီးတော့ဒီအမိုးကာတွေလိုရတယ်နောက်ပြီးတော့သိုးတွေခုနဲ့ထိုင်လို့ဆေးအခက်လေတွေဥသာများလာတဲ့ခါကျတော့ ไอ้พวกเนี่ยไม่รู้เลยไอ้ไอ้อะไรเนี่ยแลอ่าวอูแลหลัวล่ะเว้ยบอร์ดามาหนีได้ด้วยยาโซอาภิอาสานักยิกขาไอ้อะไรแลหลัวล่ะเว้ยเรารู้เสียแล้วเนาะที่รู้บอร์ดาก็มาเว้ยตู้ๆวินแล้วบอร์ดาก็แช่ยาแม้บอร์ดาก็ไอ้โหดอ่ะอาสาเลาะนี่ป่ะไอ้อะไรนี่กูโตอ่ะจ้องเอ๊ะจ้องซานี่2มีละรอซ้าตอกยีด้วยบลูอคัดแคร์ริจုံนี่หย่าบาได้เลยเค้าหรอโอเคยาโซอาภิที่อัถตันจาวรุ

屁股才买，走路就麻了。早到，你不得味哦；下午你不得味哦。走路又磕磕脆，下午你买来几个？到哪里来？下午，下午啊，我下午，男人之间就是这样嘛，打不起来嘛。现在他爸，他爸开。还有个商店，下午你买，比等于牛奶那个，这个店家便宜了吧？嘞，的我 ဒီရု <noise> ံညランタイเวเจอတော့တယ်။သာသောအဖြစ်ဒီခုဟာကျွန်တော်တို့ဒီခုဩဇာဘယ်လိုပြောမလဲဒီကိုတူကိုထအကြောင်းနေပေါ့။ဒီခုလောလောဆယ်ကသူတော့အဲ့ဒီစင်ရုံမသိငူလေးတဲ့ကြဲကိုတူကိုထနေကိုများသောအဖြစ်ကျွန်တော်တို့ဒီတွေ့ပြီးတော့တောင်းကြောင်းပေါ့။ဒီ CDC ကဒီရုံညランเนี่ยဒီဩဇာဒီမြန်မာတရားစင်ရုံညランကိုတဝက်စီခွဲပြီးတော့တွေ့ချိန်နေလေ။ let lodging စိုင်းတွေရတဲ့အခက်ခဲတွေကိုဘယ်လိုပုံစံနေနဲ့ဖြေရှင်းဆောင်ရွက်နေပါတလဲအခုကြာတော့ကျွန်တော်တို့အဟိုဇာဒီအဖွဲဆီရနေပြီတော့ကျွန်တော်တို့ဟိုဇာကုနီတောင်းနေဒီဆန်းနှိုက်ခတ်တိတိနောက်ပြီးတော့အဆောက်အဦးကိုကြာတော့ရွာအကနေကျွန်တော်တို့ပူအောင်ပြီးတော့ဒီအနှစ်တာအတွက်ຢာဂျီပေါ့ຢာဂျီဆောက်ဦးမျိုးတွေဆောက်လောက်တယ်အဲ့လိုပဲကျွန်တော်တို့ဟိုဇာပြီးတော့ပါပဲရှင် သောဆုံးနေနဲ့တိုက်ပွဲတွေကလည်းမချခဏဖြစ်နေတာဆိုတော့เจ้าหน้าเจ้าသူတွေရေလုံးုံရေးအတွက်ကိုဘလူများစီမံထားပါသေးလဲခမရှင်အချိန်အရတော့ဒီခုကတော့အဲ့လိုအတိုင်းသာကြည့်တော့ကျွန်တော်တို့ကပြောလို့မရသေးဘူးတစ်ခါတစ်လေကြတော့လေဒီမှာเจ้าမနေင်းနဲ့ဒီခုတော့အာဏာကြီးကမရှိနေလေဟိုအ웨ကနေလမ်းလမ်းပြီးထွက်တဲ့ချိန်နောက်တစ်ခါဒီရှိเจ้าကြီးပြည့်တဲ့ချိန်ကြရင်ခကြီးတွေရေလုံးုံမှုအတွက်ဆိုပြီးတော့ကျွန်တော်တို့ကเจ้าကိုထည့်ထားပြီးနေသူတို့ ญาติจริงที่มาละเนี่ยเข้ามาดูจ้องแบบพลิกเลยคือว่าโสดาปลึกเต็มเนี่ยนะเออไอ้ไอ้ย่อว่าได้เฉยๆจ้ะรอเสียๆมากเนี้ยก็นี่พอที่โสดาเฉยๆอยู่เนี่ยโสดาพอเต็มเนี่ยเดียวไม่ไปเว้ยเนี่ยตรุษเสร็จ20 40ได้แต่คราวนี้จ้ะรอญาติใบไว้ปုံๆหนูเนี่ยก็ขอ20 40ได้ နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။မြောက်ကိုရီးယားနိုင်ငံမှာ COVID-19 ကူးစက်မှုကိုထိန်းချုပ်နိုင်ပြီလို့ကြေညာပြီးရက်နေငယ်ကြမှာနှာခေါင်းစည်းတပ်ဆင်ခြင်းနဲ့အခြားသောကန့်သတ်ချက်တွေကိုយုတ်သိမ်းခဲ့ပါတယ်။ဒီចောင်းပြေစုံကိုကောမျိုးမြက်ကတင်ဆက်ပေးထားပါတယ်။မြောက်ကိုရီးယားကောင်းဆောင်ကင်းဂျုံအမ်းမှာ COVID အောင်ပွဲလို့ကြေညာပြီးရက်အနေငယ်အကြာဩဂုတ်လ7ရက်နေ့မှာ နက္ခေါန်စီတက်ဆင်ခြင်းနဲ့အခြားသောကိုဗစ်ဗိုင်းရပ်စ်ကန်တက်ချက်တွေကိုရုပ်သိမ်းလိုက်ပြီဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံအတွင်းမှာကိုဗစ်ဖြစ်ပွားမှုကိုဆိုးမျိုးကြောင်းလို့အပြစ်တင်ခဲ့ပြီးလိုအပ်ပါကတောင်ကိုရီးယားအာဏာပိုင်တွေကိုရှင်းလင်းပြစ်မယ်လို့ခြိမ်းခြောက်ညညာချက်တရက်အားယခုသတင်းပတ်အစိုးရပိုင်းမှထုတ်ပြန်ခဲ့ပြီးတဲ့နောက်ယခုလိုဖြေလျှော့တဲ့ညညာချက်ကလည်းထမှန်ထပ်ပေါ်လာခဲ့တာဖြစ်ပါတယ်။ နိုင်ငံအတွင်းကဖန်တီးထားတဲ့ပြည်သူ့ကျန်းမာရေးစနစ်ကအချက်အလက်ကိုလုံးလုံးလျားလျားချိန်မုံးခဲ့ပြီးနေမြေတစ်ခုလုံးမှာအတူဆုံးကာလာအတွင်းဆိုးရွားတဲ့ဗိုင်းရပ်စ်ကကင်းစင်ခဲ့ပြီတော့တန်ရှင်းတဲ့နေမြေအဖြစ်ပြောင်းလဲသွားခဲ့တာကြောင့်ကိုဗစ်ကံတက်ချက်တွေကိုဖြိုလျှော့ပေးလိုက်ပါတယ်လို့ပြုံရဲရတရားဝင်ကိုရီးယားဘူထရင်းအေဂျင်စီ KCN ကဖော်ပြခဲ့ပါတယ်နှကောင်းစီးတက်ဆင်ရကံတက်ချက်ကိုရှေ့ရန်ဒေတာတွေနဲ့နေဆံ့မြို့တွေနဲ့ခရိုင်တွေကလွဲလို့ မြေမြအားလုံးမှာယုတ်သိမ်းလိုက်တဲ့အတွက်တနင်္ဂနွေကလုံးကကက်ယောဂါကင်းစင်တဲ့ဆုံးအဖြစ်ပြောင်းလဲသွားခဲ့တယ်လို့လဲ KCN ဒီမှာဖော်ပြထားပါရယ်မြောက်ကိုရီးယားကမေလမှာ၎င်းရဲ့ပထမဆုံးယောဂဖြစ်ပွားမှုကိုကျင်းပပြီးတဲ့နောက်လအနှဲငယ်အကြာယခုတဲ့င်းပတ်အစောပိုင်းမှာကိုဗစ်နဲ့ပတ်သက်ပြီးတောက်ပတော့အောင်ပွဲအဖြစ်ကိုကျင်းပခဲ့တာဖြစ်ပါရယ်ဒါပေမဲ့အသက်ရှူလန်းကျောင်းဆိုင်ရာယောဂလက္ခဏာရှိသူတွေကိုနှကောင်းစည်းဝစ်စင်မှုအကျံပြုတ်ထားပြီးပုံမှန်မဟုတ်တဲ့အရာတွေကိုရှောင်ရှားဖို့မြောက်ကိုရီးယားအားတတိရှိဖို့တိုက်တွန်းထားပါသေးတယ် လ <an> ုံ့ကဖြစ်စဉ်အတွင်မှထိတ်တန်းကောင်းဆောင်ကိုယ်တိုင်နာမကျန်းဖြစ်ခဲ့ပြီးဖြားနာခဲ့ကြောင်းကိုလည်းကင်ယူဂျုံကထုတ်ဖော်ပြောကြားခဲ့ပါရ။မြောက်ကိုရီးယားမှဧဘရလနှောင်းပိုင်းကနေစပြီးတော့သိဆုံးနေတဲ့84ဦးသာရှိကအပြဖြာရောဂါဖြစ်ပွားမှု48တန်းဒီပါရှိကြောင်းမှတ်တမ်းတင်နိုင်ခဲ့ပါရ။ကမ္ဘာ့ကျန်းမာရေးအဖွဲ့အပါအဝင်ကျွမ်းကျင်သူတွေကတော့ပြုံရမ်းရဲ့ COVID-19 ဆင်းရင်းအင်းတွေကိုကာလအတောကြာထိမေးခွန်းထုတ်ခဲ့ကြပါရ။ ရောက်ကိုရီးယားဟာညှန့်ပြင်းတဲ့ဆေးုံများနဲ့အထူးကြမှတ်ကုသရေးအနေနဲ့သာရှိတဲ့ကမ္ဘာအဆိုးရွားဆုံးကျန်းမာရေးဆောင်ရှားမှုစနစ်များထဲမှာတစ်ခုဖြစ်တယ်လို့ကျွမ်းကျင်သူတွေကဆိုပါတယ်။တရုတ်နိုင်ငံမှကာကွယ်ဆေးအချို့ရရှိထားပေမဲ့လည်း၎င်းရဲ့လူဦးရေ26%ကတော့ကာကွယ်ဆေးထိုးထားခြင်းမရှိဘူးလို့ဆိုအခြေဆိုင် NK News သတင်းဌာနကဖော်ပြခဲ့ပါတယ်။ကျွန်တော်အောင်မျိုးမျက်ပါဒီသတင်းကို Channel News Asia မှမြန်မာကိုကူးတင်ဆက်ပေးထားပါပါတယ်။ တက္ကအသအသင်းတွေကိုစမ်းမယ်ဆိုရင် Voluntie of Suits Garden 30စင်မှာ Messi ချန်လက်ခံခဲ့ရတဲ့အကြောင်းကိုတင်ဆက်ပေးဖို့ရှိပါတယ်။ပြင်သစ် Football Magazine ကနှစ်စဉ်ချီးမြှင့်နေတဲ့2021ကမ္ဘာအကောင်းဆုံးဘောလုံးကစားသမားစုဖြစ်တဲ့ Voluntie of Suits Garden 30စင်မှာ PSG တိုက်စစ်မှူး Lionel Messi ချန်လက်ခံခဲ့ရဖြစ်ပါတယ်။ ဗိ Now, world. World really ုလန်တီယော့စ်ဆူဂိုခొနင်ကျိန်ထိစံကျိန်တင်ရရှိခဲ့ бү တဲ့အာဂျင်တီးနလျှွေးစဉ်တိုက်စစ်မှူးမက်ဆီဟာဒီနှစ်မှာတော့စကာဒင်30စီးရင်မှာခြံလက်ခံခဲ့ရတာပါလီယိုနယ်မက်ဆီဟာဗိုလန်တီယော့စ်ဆူယက်စကာဒင်30စီးရင်ကိုပြီးခဲ့တဲ့2006ခုနှစ်ကတည်းကနဲ့နှင်းစင်ပအဝင်လာခဲ့တာဖြစ်ပြီးဒီနှစ်မှာတော့ပထမအဆုံးအချင်ဖြစ်ခြံလက်ခံခဲ့ရတာဖြစ်ပါတယ်ဗိုလန်တီယော့စ်ဆူယက်စကာဒင်30စီးရင်မှာတော့ရီးယဲလ်မက်ဒရစ်အသင်းက6ဦးမန်စီးတီးအသင်းက5ဦးနဲ့အများဆုံးပါဝင်နေတာဖြစ်ပါတယ် ဗော်လန်တီယိုစု၅ချက်ထိရရှိထားတဲ့မန်ယူတိုက်စင်မှုစီရာနန်တိုကလည်းဒီနှစ်ရာသီကနေစီးရင်ထဲမှာပါဝင်လာပါဗျ။၂၀၂၀နှစ်ကပအကောင်းဆုံးဘောလုံးကစားသမားစုဖြစ်တဲ့ဗော်လန်တီယိုစုကိုတော့ရီယယ်မက်ထရစ်အသင်းရဲ့တိုက်စင်မှုဘန်စီမာကစုခူးရရှိဖို့ပြည့်ပြည့်စုံစုံရည်ပန်းဆန်းနေတာဖြစ်ပါတယ်။ သတင်းကြမ်းမြေနောက်ဆုံးရသတင်းတွေနဲ့တူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုအားစင်ခေကြရတာပါရေဒီယိုသတင်းကြမ်းမြေသတင်းထုတ်နည်းမှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည၉နာရီမှနောက်တော့တဆင်းနိုင်ပါတယ်သတင်းကြမ်းမြေသတင်းထုတ်နည်းမှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့သတင်းကြမ်းမြေ website ဆာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် ရေဒီယိုတန်တားမြင့်ဇတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ဂျေစုတင်ပါတယ်ရှင်